ဒီနေ့ချန်နယ်ကနေအပတ်စဉ်ထုတ်လွှင့်တင်ဆက်ပေးနေကြဖြစ်တဲ့မင်္ဂလာတရားမင်္ဂလာစကားအစီအစဉ်မှာတော့အွန်လိုင်းဓမ္မအမေဖြစ်များအစီအစဉ်ကိုရှေ့တုန်းစီတော့မိခင်ငါရောက်ဝင်ဓမ္မသာကိစ္စအဖွဲ့ချုပ်ရဲ့အတွင်ပြုဖြစ်တဲ့ဆရာဦးစန်းလင်းဆရာကြောင့်နေတွေ့ဆုံမိမြတ်တစ္ဆတ်သားမှာဖြစ်ပါတယ်။ဒါပေါ်တော့ဒါဒီနေ့အွန်လိုင်းဓမ္မအမေဖြစ်များအစီအစဉ်မှာပထမဦးဆု
န်းလို့အမိခံထားတဲ့ပုံကိုယ်တွေကိုဓာတ်ပုံဗီဒီယိုဝေဝေဆာဆာနဲ့တင်ပြထားတာကိုတွေ့ရပါတယ်။လူုံကြီးတွေ၊မျိုးတုပ်ကြီးတွေနဲ့ပြိတဲ့အင်အားလေးမနှင်းလာပါဘူး။ကျွန်တော်လည်းအသက်ကြီးပါပြီ။ဒါမျိုးတွေမတွေ့မကြုံဘူးလို့တင့်တဲ့ရှင်းပြပေးစီလိုပါရဲ့ဆိုပြီးတော့မင်းမြတ်ထားဖြစ်ပါတယ်ဆရာ။အမှန်တော့ဒုတိယစကားကမ္မထန်တရားအထုတ်တွေအတွက်အမြဲမပြတ်ဆောင်ရွက်နိုင်ဖို့အတွက်ကျင့်သုံးတာဖြစ်တယ်ပေါ့နော်။နောက်တစ်ခါစာရေးဝရေးနေရေးနဲ့တကွာဘဝဖြစ်တည်ရေးမှာရောင်ရဲနိုင်အောင်အတွက်ဒုတိယကိုကျင့်သုံးခြင်းဖြစ်တယ်။သီလနဲ့ဒေသတယ်မှာပါတယ်ပေါ့။ဒုတိယကိုအဓိပ္ပာယ်ပြန်မယ်ဆိုရင်တော့ဒီကကိလေသာတွေကိုခါတွက်ခြင်းလို့အဓိပ္ပာယ်ရတယ်။ဒါကြောင့်ဒုတိယချင်းကိုကျင့်သုံးပြီးတော့ဒုတိယကိုအကြောင်းပြုပြီးတော့ကိလေသာတွေဖြစ်ပေါ်မယ်လောဘတဏ္ဍာတွေဖြစ်စရာအကြောင်းတွေဖြစ်မယ်ဆိုရင်တော့ဒါဒုတိယအချင်းနဲ့မကိုက်ညီဘူးလို့ပဲဖြေရမှာပေါ့နော်။ဟိုဘုန်းကြီးတွေပြောရရင်တော့ဒုတိယကိုအကြောင်းပြုပြီးတော့လက်လာဘပေါ်များအောင်နာမည်ကြီးအောင်ဘုံကြီးအောင်အဲ့လိုလုပ်ခွင့်မရှိဘူးလို့ဒါဟိုတားမြင့်လို့ရတယ်ပေါ့နော်ဒါတူတင်ဆောင်တဲ့ပုံစံတွေနဲ့ပတ်သက်ပြီးညဝိပဿနာကမ္မထမ်းဆောင်တဲ့ပုံစံတွေယူမိရတယ်ဝိပဿနာကမ္မထမ်းဆောင်တဲ့ပုံစံတွေတွေ့ရတယ်ပဲအဓိကတော့အရိယာမက်ကိုရရှိဖို့အရိယာဖြစ်ဖို့နော်မင်းရဲ့ဖွညာရဖြစ်ဖို့ကိုပဲရှေ့ရှုသင့်တယ်လို့ထင်တယ်ဒါကြောင့်လည်းလို့ဆိုတော့ဝိပဿနာတရားအထုတ်တဲ့ပုံစံတွေဟာဟိုကန္နာယီစခန်းနဲ့မတူဘူးလေနော်အဲ့ဒီကဝိဇ္ဇတို့လမ်းနေတယ်လည်းခြားနာတယ်အဲ့လိုမဟုတ်ဘဲနဲ့ဝိပဿနာတရားအထုတ်ရင်းနေပြီးတော့ဟလာနေဟိုဘယ်လိုခေါ်မလဲနမင်းကြီးလေးပါးရောက်လာတာတို့နောက်တရားမင်းကြီးပေါ်လာတာတို့ဝိသတူကြီးနဲ့တွေ့ရတာတို့အဲနောက်ပြီးတော့သာသနာပြုဖို့အတွက်ခွင့်ရေးတွေအကူအညီတွေပေးတာတို့ဟိုစေကုနိုင်အောင်တို့သူတော်ဘာစိတ်အကြံဉာဏ်ကိုသိရှိနိုင်အောင်တို့နော်ငွေလူကြီးတွေခုနပြောတဲ့သူပြောသလိုပေါ့နော်လူအုပ်ကြီးတွေအဲ့လိုတွေနဲ့တရုံရုံဖြစ်တာတို့ပေါ့နော်နောက်တစ်ခါဟိုလူအုပ်ကြီးကကိုယ်နောက်ကလိုက်ဟိုကာရန်ကြီးတွေနဲ့ခကြီးတွေထွက်ပေါ့။တာဝနာအလံတွေတလူလူလွဲ့မော်ဗျာ။ဟိုတက်တန်အောင်တန်တွေတချင်းချင်းပြေးပေါ့။အောင်စီတုနဲ့အဲတချင်းတွေကိုလာလော်စပီကာနဲ့အခါခါပွင့်ပေါ့။နောက်ပြီးတော့တိုက်ကြီးဒါတွေဘုံ80အစရှိကြပြန်အစာဦးတွေမှာနှစ်ချိုက်ပျော်မွေ့ပေါ့။နောက်တလိဆန်တွေပေါ့ဗျာ။တလိဆန်တွေစားရှင်နေမွေးတွေအကြားတွေနွားတွေအကျိုးစေးဂရုအလေးဂရုပြုတာတွေခံပေါ့ဗျာ။နောက်အိမ်မက်ထဲကြွလာတာတွေပေါ့။ဒီမချိုးတာတွေအများမထွက်တာတွေဒီလိုထူးဆန်းတဲ့ဟာတွေပေါ့ကာရန်ကြီးစကန်ဟာတွေပေါ့။အဲ့လိုဟာတွေပဲလုံနေကြမယ်ဆိုရင်တော့ခုနဟိုပါပေါ့တန်တရားလွတ်မြောက်ရေးတရားတွေကြောက်လန့်ပြီးထွက်ပြေးစားကြလိမ့်မယ်လို့ပဲဖြေလို့တယ်အဲ့တော့အဲ့ဒီလိုမဟုတ်လို့ပါပဲနဲ့ဒီတရားအထုတ်တဲ့ကမ္မထမ်းအာယုံမှာပဲစိုက်ပြီးတော့မဲ့မြန်ပုံညာရရှိရေရိယာဖြေလို့စားလဲဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်တွေကအဓိကဒါဆောင်ရွက်တင်တယ်အဲ့တော့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအနေနဲ့မိတို့တူဘောကိုအထင်ကြီးတာလေးကရုပြုချင်တာအဲ့ဒါတွေကလွယ်ကူတယ်လေသရတရားကောင်းတဲ့ခါကျတော့အဲ့ဒီပုဂ္ဂိုလ်တွေကိုကျွန်တော်ကြံကြံပေးချင်တာကတော့မိမိအထင်ကြီးတဲ့ဟာလားမိမိလေးကလေးပြုချင်တဲ့မိမိဆရာတင်နေတဲ့ပုဂ္ဂိုလ်တွေဟာတိရသမားကြီးနဲ့ပြည့်စုံမပြည့်စုံဒါဓမ္မဝိနည်းနဲ့ညီညွတ်မှုရှိမရှိအဲ့ဒါတွေကိုသိချင်တယ်ဆိုရင်တော့ယဟန်တော်တွေမျိုးအတွက်တိကျဖော်ပြထားတဲ့ပါတိမောက္ခသံဝရသီလလို့ခေါ်တဲ့ဒွေမာတိကာပေါ့နော်အဲ့ဒါအကျဉ်းလေးကိုသိခါအကျဉ်းလေးကိုလေ့လာကြပါလို့ဒါလေးအကြံပြုတင်ပြရပါတယ်သိကြပါဟုတ်ကဲ့ဟုတ်ကဲ့ပါရှင်။ online ပေါ်ကမေးမြန်းလာတဲ့မိဘပြည်သူများအနေနဲ့လည်းအခုဆိုလို့ရှင်ဆရာဖြေကြားပေးသွားတဲ့အဖြစ်ပေါ်မှာကျင့်တဲ့နှစ်သက်မှုရှိလိုက်မယ်လို့ယုံကြည်ကြလိမ့်မိပါတယ်ရှင်။အခုလိုမျိုးတမီတို့ရဲ့ online ဒီမှာအမီးပြများဆီမှာပါဝင်ဖြေကြားပေးခဲ့တဲ့အတွက်လည်းဆရာကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ကျွန်တော်လည်းဖြေကြားခွင့်ရတဲ့အတွက်ကျေးဇူးတူတင်ပါတယ်။